အားလုံးပဲမင်္ဂလာပါခင်ဗျာအခုကျွန်တော်ရောက်ရှိနေတဲ့နေရာကတော့ကျွန်တော်ရဲ့မွေးရမြင်စာတိဖြစ်တဲ့တောင်သူကြီးမြို့ကိုကျွန်တော်ရောက်ရှိနေရဖြစ်ပါတယ်ခင်ဗျာတောင်သူကြီးမြို့ပါဆိုရင်ပေလေးပင်ရှင်လေးပါပေါ်ထွန်းတဲ့မြို့တစ်မြို့လည်းဖြစ်ပါတယ်ဒီနေ့မှာတော့ကျွန်တော်တို့တောင်သူကြီးမြို့ရဲ့တမိုင်းဝင်အထင်ကြီးနေရာများကိုလေ့လာမှာဖြစ်ပါတယ်ခင်ဗျာအားလုံးပဲကျွန်တော်နဲ့အတူတူလိုက်ခဲ့ပေးကြပါဦးတောင်သူကြီးမြို့ကို1839နှစ်ဧပြီလ3ရက်နေ့မှာကာလင်ကလေးမင်းကြီးကစတင်တည်ထောင်ခဲ့ပါတယ်အဲ့ဒီအချိန်ကတောင်သူကြီးမြို့ဟာဆိုရင်တောင်သွင်းမင်းများအုပ်ချုပ်ခဲ့တဲ့မင်းနေပြည်တော်လည်းဖြစ်ပါတယ်ဒါပေမဲ့တောင်သွင်းမင်းဇေယျသူလက်ထက်မှာတော့ဗကံဘရင်နလတိယပတိဟာမွန်ဂိုတပ်များဝင်ရောက်တိုက်ခိုက်ခဲ့တော့ကြောင့်တောင်သူကြီးမြို့ဟာပျက်စီးခဲ့ပါတယ်ခရစ်နှစ်1988ခုနှစ်မှာတော့ဗကံကျော်စွာဘရင်အဆက်အနွယ်မှတီလာပတိဆိုသူကတောင်သူကြီးမြို့ကိုပြန်လည်တည်ထောင်ခဲ့ပါတယ်။အခုကျွန်တော်တို့ရောက်ရှိနေတဲ့အောင်မြင်စရာဇေဒီတော်မြတ်ကြီးကိုတက္ကသိုလ်192 AD 900စုမှာရခိုင်ဘရင်တညဝတီမင်းကြီးတမီးတော်မိဖုရားကြီးနုမာလာကတည်ထောင်ကိုခဲ့ပါတယ်။တောင်သူကြီးမြို့ကိုရှေးအောင်မြို့ကြီး၄မြို့ဖြင့်ဝန်းရံထားပါတယ်။တောင်သူကြီးမြို့ရဲ့အရှိတ်မှာတော့ငမင်မြို့အနောက်ဘက်မှာတော့ပေတနုမြို့မြို့ရဲ့မြောက်ဘက်မှာဆိုရင်တော့လူလင်မြို့မြို့ရဲ့တောင်ဘက်မှာတော့စစ်သားမြို့ဆိုပြီးတော့မြို့ကြီးလေးမြို့ဖြစ်ဝန်းရံထားပါတယ်အဲ့ဒီမြို့တွေရာဆိုရင်အခုချိန်မှာတော့ရွာကြီးရဲ့တပွဲတည်ရှိနေပါတယ်ခင်ဗျာတောင်သွင်းကြီးမြို့ဟာမြမစာပေလောကမှာထင်ရှားကျော်ကြားတဲ့ပေလေးပင်ရှင်လေးပါပေါ်ထွန်းခဲ့တဲ့မြို့တစ်မြို့လည်းဖြစ်ပါတယ်ရှင်လေးပါရဲ့အမည်တွေကတော့မြို့လူလင်ရွာမှာရှင်ဥတ္တမကျော်နဲ့ရှင်မဟာတီလာဝန်သာတတိုးလန်းရွာမှာရှင်အုံးလူနဲ့မကြီးအောင်ရွာမှာရှင်ခေမာတို့ပဲဖြစ်ပါတယ်။ဒီအကြောင်းကြီးကတော့ပေလေးရှင်ရှင်လေးပါပညာသင်ကြားခဲ့တဲ့လက်မီတော်ရကြောင့်ပဲဖြစ်ပါတယ်။လက်မီတော်ရဆရာတော်ကြီးရှင်ဥက္ကဋ္ဌရဲ့ရုပ်ထုတော်ကြီးကိုလည်းဒီအကြောင်းကြီးထဲမှာတွေ့မြင်ရမှာပဲဖြစ်ပါတယ်။ဆရာတော်ကြီးရဲ့တမိုင်းကြောင်းအပြည့်စုံကိုတော့နောက်ဘက်တော့ဒီမှာတင်ဆက်ပြသွားပါမယ်။ဒါတော့တောင်သွင်းကြီးရဲ့ထင်ကြီးကကြားရတဲ့သူဖြစ်တဲ့ရွှေနှောင်စီတော်မြတ်ကြီးကိုတော့ရောက်ဖို့မှာဖြစ်ပါတယ်ခင်ဗျာ။သဒ္ဓဒေဝနောသဗ္ဗံမသာယောပရမတ္တိယောသဒ္ဓဒေဝနောသဗ္ဗံမသာဟိတုသံဃာတကယံခန္ဓာနံဗြဟ္မလတ္တသာရွှေနှောင်စီတော်မြတ်ကြီးအားတောင်သူကြီးမြို့ကိုတည်ထောင်ခဲ့တဲ့တာကရာမင်း50မြောက်ပိတ်ရောင်မင်းကြီးနဲ့တားတော်တန်တော်မင်းကတည်ထားခဲ့ပါတယ်သာသနာနှင့်တရားတခုနဲ့မှာတော့ပန်းထွာမင်းသမီးကြီးကထပ်မံပြုပြင်ပြီးတော့ရှုထီးတော်တင်ခဲ့ပါတယ်ဒါအပြင်စာပေလောကမှာတောင်သွင်းအောင်တင်းလို့လူတိများကြတဲ့စာရေးဆရာကြီးဦးအောင်တင်းရဲ့ဇာတိမျိုးလည်းဖြစ်ပါတယ်မင်းတို့ပြောချင်တာဘဝဆိုပါလေဒီចောင်းကြီးကတော့ဆရာကြီးဦးအောင်တင်းအလဲတန်းတုံးကတက်ခဲ့တဲ့ចောင်းကြီးပဲဖြစ်ပါတယ်အခုမြင်တွေ့နေရတဲ့ကံတော်ကြီးကတော့တောင်သွင်းကြီးမျိုးရတနာပွင့်လာကံတော်ကြီးပဲဖြစ်ပါတယ်ဒီကံတော်ကြီးကိုပကံခက်ကလေးကရေတွင်းစိုက်ပြိုးရေးအတွက်အတုံးပြုခဲ့တဲ့ကံကြီးလည်းဖြစ်ပါတယ်ခုမြင်တွေ့နေရတဲ့ကံတော်ကြီးကတော့တောင်သူကြီးမျိုးရတနာပွင့်လာကံတော်ကြီးပဲဖြစ်ပါတယ်ဒီကံတော်ကြီးကိုပကံခက်ကလေးကရေတွင်းစိုက်ပြိုးရေးအတွက်အတုံးပြုခဲ့တဲ့ကံကြီးလည်းဖြစ်ပါတယ်ဒါကတော့တောင်သူကြီးမျိုးရဲ့ဘုချုပ်ပန်းကြံအာဇာနည်ရှင်ပြင်ပဲဖြစ်ပါတယ်ဒီပန်းချံထဲမှာဆိုရင်တော့အာဇာနည်ကိုဦးရဲ့ရုပ်တုတွေကိုတနင်္လာထဲမှာစုံစုံလင်လင်နဲ့တွေ့ရှိရမှာပဲဖြစ်ပါတယ်။ဒီနေ့တော့တောင်သွင်းကြီးမြို့မဇေတဲကိုလည်းရောက်ရှိခဲ့ပါသေးတယ်။ဇေတဲမှာတော့ဒေသတွေရဲ့လက်လက်ဆက်ဆက်အသီးနှံတိရွတ်တွေကိုလည်းဝယ်ယူရရှိနိုင်ပါတယ်။တောင်သွင်းကြီးမြို့ကိုအလေရောက်ခဲ့လို့ရှိရင်တော့တောင်သွင်းကြီးမြို့ရဲ့တမိုင်းဝင်ထင်ကန်နေရာများကိုလေ့လာနိုင်မှာဖြစ်တယ်လို့တောင်သွင်းကြီးမြို့ရဲ့အနောက်ဘက်မိုင်ဆယ်မိုင်လောက်အကွာဝေးမှာရှိတဲ့ဗေဒနုရှိရောက်မြို့ဟောင်းကြီးကိုလည်းတွေ့ရောက်လေ့လာနိုင်မှာပဲဖြစ်ပါတယ်။ကျွန်တော်ရဲ့ဘလော့လေးကိုအဆုံးထိအောင်ကြည့်ရှုပေးကြတဲ့မိတ်ဆွေများအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ဘလော့လေးကိုချိန်နှိမ့်တတ်တယ်ဆိုရင်တော့ like နဲ့ share လေးလုပ်ပေးကြပါအောင်ခင်ဗျာ